ခိုင်မင်းရဲ့ကွာမျိုးကန်းကျေယူချက်ပေါ်မှာနေထိုင်သူတွေကိုကျူးကျော်နေထိုင်သူတွေဆိုပြီးပြောင်းရွှေ့ခိုင်းနေကြကြောင့်သူတို့အနေနဲ့စိုးရိမ်နေကြပါတယ်ဒီဒီလင်းကိုကိုကိုကြီးကပြပို့ထားပါတယ်ခင်ဗျာကွာမျိုးကန်းကျေယူချက်ကမြန်သူတွေဟာထောင်ကိုရစစ်တပ်ဦးလက်စားပြီးအခြေချနေထိုင်လာကြတာပါကန်းကျေယူချက်ကနေမြန်သူတွေကိုကျူးကျော်နေထိုင်သူတွေလို့ပြောပြီးဖယ်ရှားပြီးဖို့တက်ဆိုင်ရာတာဝန်ရ
အခုလိုမြေကိစ္စရပ်ပတ်သက်ပြီးရပ်ပွဲရခက်ခဲတွေကိုမြို့နယ်အုပ်ချုပ်ရေးဦးထံတင်ပြထားပေမဲ့အခုထိအရေးယူဆောင်ရွက်ပေးတာမရှိသေးဘူးလို့ယာယီမှုကပြောပါတယ်။ဒါရောက်ကနေသူတွေကကျွန်တော်တို့ဒီဟာတော့ဆက်ချက်ပေးရပါကျွန်တော်ဒါအလီဒီတာယာဒါနာပါဆိုင်ရာတွေကကျွန်တော်စာရင်တင်ပြီးသွားပြီ။စာရင်တင်တဲ့အခုကျွန်တော်ရပ်ပွဲအုပ်ချုပ်ရေးဦးကိုမျိုးစိုးနဲ့ကျွန်တော်စာရင်တွေကနေတက်တင
ဆိုရအနေနဲ့2019ခုနှစ်မှာလဲဇက်ွက်ထက်ကလမ်းကိုကွန်ကရစ်လမ်းဖြစ်ခင်းပေးခဲ့ပါတယ်အခုလိုနေအိမ်တွေဖယ်ခန်းနေတာကြောင့်နိုင်ငံတော်သမ္မတနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါ်ဆန်းစုကြည်ပါဝင်တက်ဆိုင်ရာတာဝန်ရှိသူအစဉ်စဉ်ကိုနှစ်ထောင်ဆယ်ကျော်ခုနှစ်ကစပြီးဒီကနေ့အထိတင်ပြတိုင်ကြားထားပါတယ်ဒီကြေးရမြေပါကို စာပို့ထားတဲ့ပို့ထားတဲ့စာအုပ်နဲ့သူတို့ဌာနဆိုင်ရာတင်ကြခိုင်းပေးတဲ့ဌာနဆိုင်ရာတင်တရားဘာဆက်လုပ်မလဲဆိုတာကိုတော့ကျွန်တော်တို့အနေနဲ့တော့မသိသေးဘူးပေါ့။အေရဝတိုင်းမတိုင်းကြောင်ဂျီဂျီအတုံးနဲ့၄မျက်လာမျိုးတွေကတံငါးရီဟာ1957ခုနှစ်ကစပြီးကမ်းခြေဦးရောက်ကမှာနေထိုင်လာကြတာဖြစ်ပါတယ်။ကွာမျိုးနဲ့ကမ်းခြေဦးရောက်ကမှာအင်ဂျီ200မှ80တောင်းဝင်ရှိပြီးတော့သူတို့တွေဟာမ